လအတွင်းစစ်မှုထမ်းဖို့စုဆောင်ခံရတဲ့လူငယ်အရေးအတွက်က9000ဝန်းကျင်အထိရှိပြီလို့ဗမာရေးရနဲ့ပြပခလေလာရေးအဖွဲ့ကပြောပါတယ်။လက်ရှိမှာလည်းစစ်မှုထမ်းဖို့ဒုတိယအထုပ်လူသစ်စုဆောင်တာတွေမြေပြင်မှာဆက်ရှိလာတာကြောင့်လူထုအကြာစိုးရိမ်မှုမြင့်တက်နေဆဲဖြစ်ပါတယ်။ထက်အောင်တရေပေးပို့ထားပါတယ်ရှင်။စစ်မှုထမ်းဖို့အတွက်စစ်ကောင်စီကသူတို့လက်လန်းမိတဲ့မြို့နယ်တွေကနေစုဆောင်ထားတဲ့လူငယ်အရေးအတွက်ဟာစုစုပေါင်း9000ဝန်းကျင်အထိရှိနေပြီလို့ဗမာရေးအနေနဲ့ပြည်ပကလေးလာရေးအဖွဲ့ BACS ဖွဲ့က TV ကိုပြောပါတယ်။စုဆောင်ခံရတဲ့လူငယ်တွေကိုတော့နိုင်ငံတော်မှာရှိတဲ့စစ်အခြေခံလေ့ကျင့်ရေးတပ်စခရာနဲ့တပ်မတော်တပ်မြင့်တန်းကြောင်းတကကစုစုပေါင်း15ခုကိုပို့ဆောင်ထားတာတွေ့ရတယ်လို့ BACS ရဲ့အစီရင်ခံစာမှာဖော်ပြပါတယ်။လက်ရှိမှာလည်းဒုတိယတုပ်အတွက်လူသစ်စုဆောင်တာတွေဆက်လက်ဆောင်ရွက်နေတယ်လို့လူငယ်တွေကိုတခြားနေရာတွေထွက်မသွားအောင်မိသားစုတွေကိုလည်းဖိအားပေးချိန်ချုပ်တာတွေရှိနေတယ်လို့ BACS ရဲ့သုတေသနတာဝန်ခံကပြောပါတယ်။ပထမအထောက်အကူဆိုရင်သူတို့ဒီအဲတင်တန်းတွေအခုဆိုရင်ဟိုတော်တော်လေးရောက်နေပြီနော်တင်တန်းတွေပြီးနေပြီ။အဲအဲ့မှာဆိုရင်ကျွန်တော်တို့ဒီအဲနိုင်ငံတော်ဝန်လုံးကဒီသူတို့ရဲ့တင်တန်းကြောင်15ကြောင်းမှာအာသူတို့ဒီစုဆောင်ထားတဲ့လူတွေကိုပို့ဆောင်ထားတာတွေ့ရတယ်ပေါ့နော်။အဲ့ဒီမှာသူတို့ရဲ့တပ်ပုံတွေရကျွန်တော်တို့ရေးတွက်ကြည့်တဲ့အခါမှာဆိုရင်ဒီတင်တန်းကြောင်15ကြောင်းမှာစုစုပေါင်းရေးတွက်ဒီ9000ဝန်းကျင်ဒီပါရှိအောင်တွေ့ရတယ်ပေါ့နော်။အာနောက်ထပ်အခုဆိုရင်လည်းသူတို့ဒုတိယတုပ်အတွက်စုဆောင်တာတွေလုပ်နေတာကိုကျွန်တော်တို့တွေ့လာရတယ်။အဲဒုတိယတုပ်အတွက်ဆိုရင်လည်းသူတို့ဒီဒီလက်ရှိမှာဆိုရင်သူတို့ရဲ့ရက်ွက်အုပ်ချုပ်မှုတွေကိုဟိုကားနေတဆင့်ဒီလိုက်လံပြီးတော့လှုံ့ဆော်တာတွေပေါ့နော်။လှုံ့ဆော်တာရှိနေပြီ။အဲပြီးတော့မိသားစုတွေကိုလည်းအဲဒီလူငယ်တွေကိုတခြားအဖတ်မသွားနိုင်အောင်ဖိအားပေးချင်းချောက်တာမျိုးတွေအဲတွေ့လာပြီလို့နော်။ BACS ရဲ့သူရေသနာစတန်ရစစ်ကောင်စီနေနဲ့အသက်24နှစ်ကနေ30အတွင်းလူငယ်တွေကိုအဓိကပြစ်မှတ်ထားနေတာကြောင့်တိမ့်နဲ့ချီတဲ့လူငယ်တို့ကလည်းအတိုင်းပြည်ကိုစွန့်ခွာဖို့ကြိုးစားနေကြတယ်လို့လည်းဆိုပါတယ်။ဒီကြိုးစားနေတဲ့အတိုင်းပြည်ရဲ့လေယာကဏ္ဍဆက်မှုကဏ္ဍစတဲ့အရေးပါတဲ့နေရာတွေမှာလုံသားရှားပါတာတွေလည်းပိုပြီးဖြစ်လာနိုင်တယ်လို့လည်းသုံးသပ်ထားပါတယ်။လက်ရှိမှာလည်းမြေပြင်မှာစစ်မှုထမ်းဖို့အတွက်စီရင်ကောက်ယူတာစင်ခေါ်တာတွေဆက်ရှိနေတယ်လို့နောက်တစ်ဆင့်အနေနဲ့စစ်စစ်ဖို့အတွက်စင်ခေါ်တာတွေလည်းဒေသတချို့မှာရှိလာနေတာကြောင့်စိုးရိမ်မှုတွေလည်းမြင့်တက်နေပါတယ်။ဆေးပူတာတော့ပါပြောကောင်းမလဲရှင်။ကျမသားလေးကအခုဆိုရင်ပထမဆင့်စိတ်ခေါ်စာတင်မဟုတ်ဘူးဆင့်စိတ်ဖို့ပါအခေါ်ခံနေရပြီဘာလို့လို့လောက်ရမှန်းတောင်မသိတော့ဘူးစင်မှုထမ်းမှုစင်ခေါ်တာတွေရှိတယ်လို့အတင်းအဓမ္မဖန်းစီတာတွေလည်းရှိနေတာကြောင့်လူငယ်တို့ရတော့ဆွေမှုတွေကနှစ်တခြားပို့ပြီးကြီးလာနေပါလေလမ်းကတော့အလုံးပြောင်းနေကြပြီလူငယ်တွေကတော့ဆိုတော့စင်းထဲမှာပါတီဖြစ်စီမပါတီဖြစ်စီဒီကောင်းနေရာဆွဲခြင်းလဲဆွဲမှာပဲအဲ့တော့အနည်းသက်ဆုံးအာ PDF တွေရှိတဲ့နေရာဖြစ်ဖြစ်အာ EAO တွေရှိတဲ့နေရာပဲဖြစ်ဖြစ်ဟိုတော့ဘာလဲလို့ဘာမှရွေးချယ်စရာမရှိတော့ဘူးပေါ့နော်ကျွန်တော်တို့တွေ့တော့အကြဆုံးများနေတဲ့စစ်ကောင်စီကသူတို့ရဲ့စစ်သားလိုအပ်ချက်တွေအခုလိုမျိုးအလင်းစလိုစစ်သားစုဆောင်မှုတွေလုပ်နေတာလို့လည်းလီလာသူတွေကပြောဆိုထားကြပါတယ်စစ်ကောင်စီနေနဲ့ပြီးခဲ့တဲ့ဖေဖော်ဝါရီ10ရက်မှာပြည်သူ့စစ်မှုထမ်းဥပဒေကိုအသက်ဝင်ပြီးဖြစ်ကြောင်းကြေညာခဲ့တာဖြစ်ပြီးဇက်တိုက်ဆိုသလိုပဲအရန်တပ်ဖွဲ့ဥပဒေကိုအသက်သွင်းခဲ့တယ်လို့စစ်မှုထမ်းစင်ခေါ်ရေးကော်မတီအဆင့်ဆင့်ဖွဲ့စည်းတာညီမျိုးစုံသောလူသစ်စုဆောင်တာတွေကိုလှုပ်ဆောင်နေခဲ့တာဖြစ်ပါတယ်ကျွန်တော်ထားအောင်ပါ